啊，那是你。我给别买的。你家还没追，我也这样买。我给买。宣扬抗税，公开匿名。Camera
camera ali, né? ကောင်းနေတော့မလေးရင်ပြုံးမေးပါဦးပြောလို့ရွှင်လို့မဆုံးမြတ်ကလကကြီးရဲ့နေပါဦးကလကောင်းနေတော့ရောသားကြီးရဲ့ဒီမေးပါဦးဆိုလို့ကောင်းနေတော့လက်ကနဲ့ပြီးပါစင်ခုံးကောင်းနေတော့မနေးရင်ပြုံးမေးပါဦးပြောလို့ရွှင်လို့မဆုံးမြတ် ကလကကြီးရဲ့ဒီပါအောင်ကလကောင်းနေတော့ရွာသားကြီးရဲ့ဒီနေပါအောင်ဆိုလိုကောင်းနေတော့လက်ခုပ်ကန်နေဒီပါအောင်ရှင်ခုကောင်းနေတော့မလေးရင်ပြုံးပေးပါအောင်ပြောလို့ရွှင်လို့မဆုံးမြတ်